ဆရာတန်းဝင်လှိုင်ရေးသားထားသောဥခေညွန့်သို့မဟုတ်ရက်ဆက်မှုအပေါင်းတရဖူဆောင်းခဲ့သူအပိုင်းရှင်ကျွန်တော်တို့အီဒီလန်းအိမ်ကပြန်ထွက်လာတဲ့အခါည12နာရီကျော်ပြီဗျအပြန်ကြတော့လမ်းရှင်းပြီးသားဆိုတော့မြန်သွားတယ်ရုံးကိုပြန်ရောက်နောက်တစ်နေ့ဘူချုပ်ကြီးစောင်းမောင်ကဒိုမနက်6နာရီခွဲလောက်မှာလူကြီးတွေစီသွားတင်ပြရအောင်နဲ့အဲ့ဒီလူကြီးတွေဆိုတာက2ယောက်ပါပဲဘူချုပ်ကြီးသူရကျော်ထင်ရယ်ဘူချုပ်ကြီးအေးကိုရယ်ဘူချုပ်ကြီးအေးကိုအိမ်ကို9နာရီလောက်မှာကျွန်တော်တို့သွားလိုက်တယ်သွားလိုက်တော့ဘူချုပ်ကြီးသူရကျော်ထင်ကိုလှမ်းခေါ်တယ်ဘူချုပ်ကြီးအေးကိုအိမ်မှာပဲတွေ့တယ်တွေ့ပြီးတော့မှညကအခြေအနေတွေကိုကျွန်တော်တို့ရှင်းပြလိုက်တယ်ညကကျွန်တော်တို့သွားတွေ့လိုက်တယ်ဆိုတဲ့အခါကျတော့အေးအေးတဲ့ကောင်းပြီတဲ့သူတို့ကလည်းအခြေအနေတွေအသေးစိတ်မသိဘူးထပ်ပြီးရှင်းပြရတယ်အခြေအနေတွေရှင်းပြနေတော့မှပဲဥဆက်ထွန်းစီကနေဘူချုပ်ကြီးအေးကိုစီကိုဖုန်းလာတယ်အဲ့ဒီတော့ဥက္ခရာကြီးကနေခေါ်နေပါတယ်တဲ့9နာရီအရောက်လာပါတဲ့လူကြီးတွေဆိုတာတွေ့နေကြလူကြီးတွေပေါ့6ယောက်လောက်ရှိတယ်အဲ့ဒီမှာဘိုးစောမောင်နဲ့ကိုခင်းညွန့်ရှိလားတဲ့ရှိတယ်လို့သူတို့နှစ်ယောက်ကိုပါခေါ်ခဲ့ပါတဲ့9နာရီအရောက်ဆိုတော့သူခေါ်ပြီးတာနဲ့ကျွန်တော်တို့တန်းပြီးထွက်လိုက်တယ်လုံချုံကြီးကတော့ကျွန်တော်တို့လုံချုံကြီးပါတာပေါ့ဒါကစက်တင်ဘာ18ရက်နေ့မနေ့ဖြစ်သွားပြီကျွန်တော်တို့သွားတာစက်တင်ဘာ18ရက်နေ့ညသွားလိုက်တာလေ18ရက်နေ့မနေ့9နာရီအရောက်ကျွန်တော်တို့အေဒီလန်းကိုသွားတယ်အဲ့ဒီရောက်တော့အိမ်မှာမဟုတ်ဘူးရုံးမှာတဲ့ဥက္ကဋ္ဌကြီးရုံးမှာတဲ့ရုံးကိုသွားတော့လူကြီးတွေကဘသူပါတယ်လဲဆိုရင်အဲ့ဒီတုန်းကသမရဒေါက်တာမောင်မောင်ဝင်းကြီးချုပ်ကသူတော်ဦးထွန်းတင်ဒုဝင်းကြီးချုပ်ကဗိုလ်ချုပ်တန်းတင်ပါတီအထွေထွေအတွင်းရေးမှုကတော့ဗိုလ်ချုပ်ကြီးအေးကိုတွဲဖက်ကဗိုလ်ချုပ်ကြီးသူရကျော်တင်နိုင်ငံခြားရေးဝင်ကြီးကဦးရဲကအဲ့ဒီ6ယောက်နဲ့ကျွန်တော်တို့2ယောက်ပဲရုံးမှာကျွန်တော်တို့လည်းစုံရောဗိုလ်မှူးဆက်ထွန်းကနေဥက္ကဋ္ဌကြီးစီလှမ်းဆက်တယ်အားလုံးစုံပါပြီဆိုတော့ဥက္ကဋ္ဌကြီးကသူ့အိမ်ကနေရုံးကိုထွက်လာတယ်ရုံးရောက်တော့ဥက္ကဋ္ဌကြီးကစပြီးတော့ညာကကွာငါစီကိုဒီကောင်နှကောင်ရောက်လာကြတယ်အဲ့ဒီတော့တိုင်းပြည်ရဲ့အခြေအနေတွေငါကသူတို့ရောက်လာတော့မှပဲတည်တည်ချာချာတဲတဲကွက်ကွက်သိရတော့တယ်စောစောကတော့ဒီလောက်စူစူဝါဝါကြီးဆိုတာငါမသိဘူးပေါ့ကွာမင်းတို့လည်းသိကျင်မှသိမှာပေါ့ကွာတဲ့အဲ့ဒီတော့အခြေအနေကတော်တော်ဆိုးနေပြီကွာတဲ့မင်းတို့ကနိုင်ရဲ့လားတဲ့နိုင်နိုင်နေနေလုံနိုင်ကြရဲ့လားဆိုတော့မလုံနိုင်ပါဘူးတဲ့ကျန်တဲ့လူကြီးတွေကပြောတယ်အဲ့ဒီတော့ဘိုးယုတ်ကြီးစောင်းမောင်ကိုဘိုးစောင်းမောင်လဲသူတို့ကိုထက်ရှင်းပြလိုက်အောင်ကွာတဲ့ဘိုးယုတ်ကြီးစောင်းမောင်ကကိုခင်ညွန့်ခမည်းပဲရှင်းမှာတဲ့သူပဲအသေးစိတ်သိတာဆိုတော့ကျွန်တော်ပဲရှင်းပြရတာပေါ့ဥက္ခရာကြီးကမင်းတို့လုံနိုင်လားထိမ့်နိုင်လားတဲ့ကျွန်တော်တို့မထိမ့်နိုင်ပါဘူးတဲ့မင်းတို့ဘာပြောစရာရှိလဲတဲ့ဘာမှမရှိပါဘူးဥက္ခရာကြီးအစီအမံပါပဲတဲ့ငါပြောတဲ့အတိုင်းမင်းတို့လိုက်နာမလားတဲ့လိုက်နာပါမယ်ဆိုတော့ကဲကိုစောမောင်ငါတို့ဘာမှမလုပ်နိုင်တော့ဘူးတဲ့မင်းတို့စစ်တပ်ကပဲတပ်မတော်ကပဲတိုင်းပြည်ကိုတာဝန်ယူလိုက်กว่าတဲ့အဲ့ဒါတစ်ဆက်တည်းပြောတာမင်းတို့လှုပ်တဲ့အခါဥပဒေစီမင်းစည်းကမ်းတွေနဲ့ဆက်ပြီးလှုပ်ပါတဲ့ဥပဒေကြောင့်နဲ့ပတ်သက်ပြီးသမနာကြီးဒေါက်တာမောင်မောင်ရှိတယ်တဲ့ဒေါက်တာမောင်မောင်ကနေဘလို့လုံးရမယ်ဆိုတာရှင်းပြပြီးလမ်းညွန်သွားမယ်တဲ့ဥပဒေနဲ့အညီလုပ်ပါတဲ့ဘိုးစောမောင်ငါတို့လည်းအရင်အစိုးရအဟောင်းဆိုတော့မင်းတက်မတော်ကတာဝန်ယူပြီးဆိုတဲ့အခါမှာတို့ကိုဖမ်းသိရင်ဖမ်းလိုက်ပါတဲ့တို့ကိုမင်းထိန်းကျင်ထိန်းပါတဲ့အဲ့ဒီလိုကိုပြောတာဘာဖြစ်လို့လဲဆိုတော့ငါတို့မလုံနိုင်တော့ဘူးတဲ့မင်းတို့တက်မတော်ပဲရှိတယ်တဲ့တက်မတော်ပဲထိန်းရမှာပေါ့တဲ့ဆိုတော့ဘိုးကြီးစောမောင်ကပြန်ပြောသေးတယ်ကျွန်တော်တို့ဘာလုပ်ရမလဲတဲ့ကျွန်တော်လည်းမလုပ်တတ်ဘူးတဲ့တိုင်းမိကြီးကိုကင်တွယ်ဖို့ကကျွန်တော်လည်းမလုပ်တတ်ဘူးဘာလုပ်ရမှလည်းမသိဘူးတဲ့အေးစောမောင်မင်းတို့တက်မတော်ကလွဲရင်ကျန်တဲ့သူကိုတိုင်းပြည်ကအားကိုးလို့မရတော့ဘူးတဲ့မင်းတို့ပဲထိန်းရမှာပဲတဲ့မင်းတို့ထိန်းမှာပဲဖြစ်မှာတဲ့မင်းတို့မသိတာတွေဥပဒေကြောင့်နဲ့ညွန့်ညွန့်အောင်ဒေါက်တာမောင်မောင်ရှိတယ်တဲ့မ
မောင်မောင်မင်းကသူတို့ကိုအားလုံးရှင်းပြပါတဲ့ကဲသွားကြတော့ကွာတဲ့ဥက္ကဋ္ဌကြီးဦးနေဝင်းကဘသူကဘာတာဝင်းဆိုပြီးစီစဉ်မပေးလိုက်ဘူးဘိုးစောမှာမင်းဥဆောင်လို့ပါကိုခင်ညွန့်ကတော့မင်းတို့နေရာအခုတွဲလုံနေတာပဲကိုခင်ညွန့်ကိုတော့မင်းတို့အတွင်းရေးမှုတာဝန်ပေးရင်ရတာပေါ့ကွာတဲ့ဆိုပြီးပြောလိုက်တယ်ဒါပဲပြောလိုက်တယ်ကျန်တာတော့ဘသူဘာညာဆိုတာတွေစင်မပေးလိုက်ဘူးအဲ့ဒီတော့ကျွန်တော်တို့ဘယ်ကိုသွားသလဲဆိုတော့ဝင်းနာမီယာကိုသွားတယ်သမရယုံပေါ့အဲ့ဒီမှာကအဲ့ဒီအချိန်တုန်းကသမရယုံမှာသမရယုံညွှန်ကြားရေးမှူးချုပ်ကကိုကတ်စိန်ကျမ်းမာရေးဝန်ကြီးဟောင်းဗိုလ်ချုပ်ကတ်စိန်ပေါ့သူကအဲ့ဒီတုန်းကသမရယုံညွှန်ကြားရေးမှူးချုပ်ဗိုလ်မှူးကြီးကတ်စိန်ရှေ့မီနောက်မီဆိုတာသူတယောက်ပဲရှိတော့တယ်အဲ့ဒီရောက်တော့လုံရမယ့်ဥစ္စာတွေဒေါက်တာမောင်မောင်ကပဲဥပဒေနဲ့အညီလုံရမယ့်ဟာလေးတွေကဲကိုခင်ညွန့်လေးလာကွာဆိုပြီးကျွန်တော်ကသူပြောတာတွေကိုလိုက်ရေးရတာပေါ့ဗျာသူကဥပဒေနဲ့အညီအမိန့်တွေထုတ်ရတော့တယ်ဆိုတော့အမိန့်နဲ့ညွှန်ကြားချက်၄ဆောင်ကျွန်တော်ကလိုက်ရေးရတာပေါ့အဲ့ဒါရေးပြီးကျွန်တော်ပြန်ဖတ်ပြသူကဒါလေးထည့်လိုက်အောင်ဒါလေးထည့်လိုက်အောင်အဲ့ဒီလိုပြင်ပေးတာအဲ့ဒါနဲ့အမိန့်နဲ့ညွှန်ကြားချက်၄ဆောင်ဖြစ်လာတယ်အဲ့ဒီမှာအချိန်ဘယ်လောက်ရောက်သွားပြီလဲဆိုတော့နေ့လည်2နာရီကျော်ပြီဗျထမင်းစားတာကဘယ်ကထမင်းစားရလဲဆိုတော့အဲ့ဒီအချိန်တုန်းကဆိုင်တွေကလည်းအကုန်မရှိတော့ဘူးလေခေါက်ဆွဲဆိုင်ပဲရှိတယ်ရှစ်မိုင်လမ်းစုံမှာခေါက်ဆွဲဆိုင်မှာကိုကတ်စိန်ကိုလူကြီးတွေစားဖို့ခေါက်ဆွဲကျော်တောင်းဝယ်ပေးဆိုပြီးသူ့ဖွဲ့လေးနဲ့ရှစ်မိုင်ကနေတောင်းဝယ်တာခေါက်ဆွဲနဲ့မနှက်စားပေါ့ဗျအဲ့ဒီတော့ဝေယုတ်ကြီးစောမောင်ကနေကိုခင်ညွန့်စိတ်ယုံကကိုတန်းရွှေစီကိုလမ်းဆက်လိုက်အောင်နဲ့ကျွန်တော်တို့ဒီမှာရောက်နေတယ်ဒီမှာရှိနေပါတယ်ဘယ်အချိန်လောက်စိတ်ယုံကိုရောက်မယ်ကျန်တဲ့လူကြီးတွေစုထားလိုက်ပါဒါပဲပြောလိုက်တယ်ကျွန်တော်တို့ကအားလုံးအစင်သစ်ဖြစ်ပြီးဆိုတော့ဗိုလ်ချုပ်ကြီးတွေအားလုံးကကျွန်တော်တို့ကိုငေးကြည့်ပြီးတော့ဗိုလ်ချုပ်ကြီးအေးကိုရောဗိုလ်ချုပ်ကြီးတို့ရကြော်ထင်ကရောကိုစောမောင်ကျုပ်တို့ကိုထိန်းကြည့်ရင်ထိန်းခင်ဗျားတို့တာဝန်ယူတော့ခင်ဗျားတို့သဘောပဲတဲ့ကျွန်တော်တို့လည်းဘယ်ပြောရမလဲဗျာအဲ့ဒီကနေကျွန်တော်တို့က2နာရီခွဲလောက်မှာဝင်းနာမီယာကနေထွက်လာတယ်ဒါရီထုတ်ပြန်မှုအတွက်ညနေ4နာရီမှာညမအတန်ကသတင်းထုတ်ရမှာဟုတ်ဗျာညမအတန်ကိုအဲ့ဒီအချိန်တုန်းက control မရှိတော့ဘူးဗျာညမအတန်ကလွှင့်နေဆက်ဘာလို့ညာတို့ဖျက်မဲ့သူတွေကစားနဲ့ပတ်မယ်ဆိုတာမျိုးလုပ်နေကြတယ်ရေတွေနဲ့ပတ်မယ်စားနဲ့ပတ်မယ်ဆိုတာမျိုးတွေဖြစ်နေတယ်အဲ့ဒီမှာညီမအတန်မှာ control မရှိဘူးဗျအကုန်လုံးကဆန္ဒပြနေကြပြီဟိုးဗျကျွန်တော်တို့စိတ်ယုံလဲရောက်တော့ကဲခမည်းအဲ့ဒီလေးဆောင်ကိုအချိန်မီသွားလို့ကိုကကြံတဲ့လူကြီးတွေခေါ်ပြီးပြောစရာရှိတာပြောနေမယ်ဆိုပြီးသူကအစည်းအဝေးခန်းထဲကြံရိတ်ခဲ့တယ်ကျွန်တော်ကတတ်တတ်အခန်းမှာအရာရှိတယောက်ခေါ်ပြီးတော့မှပြန်ပြီးအချောပြန်ရိုက်ပေါ့ဗျာ၄နာရီဆိုတော့၄နာရီအမီလောက်ရမှာဟိုးဗျအဲ့ဒီတော့3နာရီခွဲလောက်မှာကျွန်တော်ပြီးတယ်။စာအိတ်၄အိတ်ထဲကိုဓာတ်ရိုက်ထည့်တယ်။စာအိတ်နံပါတ်1 2 3 4နံပါတ်ပဲထပ်တက်တယ်။အဲ့ဒီမှာဘသူ့ကိုခေါ်ပြီးကျွန်တော်တာဝန်ပေးသလဲဆိုတော့ဆက်သွယ်ရေးညွှန်ကြားရေးမှူးဗိုလ်ချုပ်မျိုးညွန့်နောက်တစ်ယောက်ကစစ်ဥပဒေချုပ်ဗိုလ်မိုးကြီးတန်းဦးသူတို့နှစ်ယောက်ကိုခေါ်ပြီးဒီစာအိတ်၄အိတ်ကိုခင်ဗျားတို့မြမအတန်ကိုယူသွား။စာတွေကျွန်တော်ချိတ်ပိတ်ထားလိုက်ပြီ။နမက်အစင်အတိုင်းပဲ1 2 3 4တစ်ပြီးတော့မှ2ကိုဖွင့်ကျင်ညာပြီးရင်3ဖွင့်ကျင်ညာပြီးရင်4ဖွင့်ကျင်ညာတစ်ခုပြီးမှတစ်ခုဖွင့်ရမယ်လို့ခင်ဗျားတို့ကသူတို့ကျင်ညာတာဆောင်ပြီးတော့ကြည်ပေါ်လို့ဆိုပြီးသူတို့နှစ်ယောက်ကိုလှုပ်လိုက်တယ်၄နာရီတောင်ကနေကျွန်တော်တို့ကျင်ညာလိုက်တာပဲအဲ့ဒီဖြစ်စဉ်ဖြစ်ရအမှန်ပဲအစိုးရဖွဲ့ဖွဲ့တော့စေယုံမှရှိတဲ့လူကြီးတွေအားလုံးကိုထဲရတာပေါ့ဗျာစီယုံမှာဆိုတော့နာဝတာဖွဲ့တဲ့အခါဥက္ကဋ္ဌကတော့ဗိုလ်ချုပ်ကြီးစောမောင်ပေါ့ကျွန်တော်ကအဲ့ဒီမှာဖွဲ့တဲ့အချိန်မှာဝင်းနာမီယာမှာတိုင်ပင်ပြီးဖွဲ့လိုက်တာဗျစီယုံကြတော့မှဖွဲ့တာမဟုတ်ဘူးဝင်းနာမီယာမှာလူကြီးတွေနဲ့တိုင်ပင်ပြီးတော့လူကြီးတွေကတိုင်းမှုတွေတော့ပါရမှာပေါ့ဗျာတဲ့အဲ့ဒီမှာတင်ကျွန်တော်တို့စီယုံမှာရှိတဲ့စီရေးချုပ်တို့စစ်ထောက်ချုပ်တို့
ကာစားထားမှုစစ်စင်ရေးအထူးအဖွဲ့တို့ပေါ့ဗျာ။အဲ့ဒီတုန်းကကာစားထားမှုကဗိုလ်ချုပ်စိန်အောင်နဲ့ဗိုလ်ချုပ်ချစ်စွေစစ်ထောက်ချုပ်ကဗိုလ်ချုပ်ဖုံးမြင့်စစ်ရေးချုပ်ကဗိုလ်ချုပ်အောင်ရဲကျော်အဲ့ဒီချိန်တုန်းကဗိုလ်ချုပ်အောင်ရဲကျော်တောင်ခီးသွွားနေတယ်နဲ့တူတယ်။ကိုရီးယားမှာအိုလံပစ်ကိစ္စနဲ့ပြန်တော့မရောက်သေးဘူး။လီယင်မြန်ပေါ်မှာပဲရှိသေးတယ်။ဒီမှာကဖွဲ့လိုက်ပြီ။စစ်ရုံးမှာရှိတဲ့ဗိုလ်ချုပ်တွေအားလုံးပေါ့စစ်ရေးချုပ်စစ်ထောက်ချုပ်ပြီးတော့စစ်တပ်ရေးညွှန်ကြားရေးမှူးဗိုလ်ချုပ်မျိုးတန့်ကိုပြန်ကြားရေးပေးလိုက်တာပေါ့ဟိုမှာကတော့တိုင်းမှုတွေပါထဲ့ပါဆိုပြီးတော့ပါတာပေါ့ကြံတဲ့အသေးစိတ်ကစစ်ရုံးကြမှာပြန်လုပ်လိုက်တာအဲ့ဒီမှာအားလုံးကိုသိအောင်ဟိုမှာပဲကျွန်တော်ပြောလိုက်တယ်အတွင်းရေးမှုကိုတယောက်တည်းနဲ့မရဘူးလို့တနိုင်ငံလုံးကိုစီမံခန့်ခွဲရမှာအတွင်းရေးမှုကအဓိကအခရာဖြစ်နေပါတယ်လို့အသေးစိတ်လို့ရမှာကျွန်တော်တယောက်တည်းမရပါဘူးလို့ကျွန်တော်တယောက်တည်းလုပ်လို့မဖြစ်ဘူးဒါဖြစ်ရင်အတွင်းရေးမှုတင်းနဲ့နဲ့နှစ်ယောက်ထားပေါ့တဲ့ဘယ်သူထားခြင်းလဲတဲ့ကျွန်တော်ကပြောလိုက်တာပေါ့အဲ့ဒီတော့ကဘုံမူးကြီးတင်ဦးပါပဲအဲ့ဒီမှာတယ်ဘုံမူးကြီးခင်ညွန့်ကိုဒီကနေ့ကစပြီးတော့ဘုံမူးချုပ်တာဝန်ပေးလိုက်ပါဒါမှသူတိုင်းပြည်အတွက်လုပ်ဖို့အဆင်ပြေမယ်လို့မို့ရင်ဒီရာထူးငယ်လေးနဲ့တော့သူမဖြစ်ဘူးပရိုမိုးရှင်းပေးလိုက်ပါဆိုပြီးချက်ချင်းရုံရောက်တာနဲ့ကျွန်တော်ဘုံမူးချုပ်ဆိုတဲ့ရာထူးထွက်လာတယ်ဟူ၍ဖော်ပြထားသည်ဦးမြတ်ခိုင်၏ဗိုလ်ချုပ်ခင်ညွန့်အင်တာဗျူးစာအုပ်နှင့်ပတ်သက်၍မောင်လွင်မွန်ကတာကဗိုလ်ချုပ်ကြီးဟောင်းထောင်လိုင်းရင်ညွန်ကြားရေးမှူးဟောင်းဦးခင်ညွန့်တို့တုတ်ပြန်ချက်စာအုပ်၌အောက်ပါအတိုင်းပြန်လည်တုတ်ပြန်ရေးသားထားသည်1988အရေးခင်းကာလကြီးမှာတံပြန်အဖြစ်အမှောက်လူငန်းများကိုဆောင်ရွက်ရန်ဆိုတဲ့အမိန့်ကိုထောင်လိုင်းရင်ညွန်ကြားရေးမှူးချုပ်အနေနဲ့လက်မှတ်ထိုးထုတ်ပြန်ခဲ့တာကိုပြန်သတိရမိပါတယ်အစိုးရအလိုတော်ကြီးများကတော့ဒီအမိန့်ဟာအတူကြီးဆိုပြီးပြောကြတာရှိပါတယ်အတူလားအစ်စ်လားတော့ကျွန်တော်တို့မပြောတတ်ပါဘူးအဲ့ဒီအမိန့်အတိုင်းဖြစ်ပြခဲ့တယ်ဆိုတာကတော့သမိုင်းကတတ်သိခံနေပါတယ်1988ခုနှစ်စက်တင်ဘာလ2ရက်နေ့လောက်ကစပြီးရန်ကုန်မြို့တဝန်းကုံလောင်ယုံတွေစစ်ယုံတွေတက္ကသိုလ်ဓာတ်ခွဲခန်းတွေဖျက်ဆီးလူရက်ခံရပြီးအနားမှာရှိကြတဲ့စစ်တပ်တွေကအမိန့်မရလို့ဆိုပြီးလက်ပိုက်ကြည့်နေခဲ့တာဆန္ဒပြလူလူကိုအစိတ်ခတ်ထားတဲ့ရေတွေတိုက်စိတ်ခတ်ထားတဲ့မုတ်တွေဝေလှုပ်ခဲ့တာစက်တင်ဘာ2ရက်နေ့မှာအင်းစိန်မှာအစိတ်ခတ်ထားတယ်လို့ယူဆရတဲ့လူတယောက်မိလို့သူကဒစားရေပါလို့ပြောလို့အဲ့ဒီရေကိုပြန်တော့ခိုင်းလိုက်ရမှာပွဲချင်းပြီးတေဆုံးခဲ့တာစက်တင်ဘာ5ရက်နေ့မှာတောင်ဥကလာဘီစကုတ်ဆက်ယုံအကြမ်းဖက်ခံရပြီးတန်ငါနဲ့ចောင်းသားတွေကိုဖမ်းဆီးသွားခဲ့တာအဲ့ဒီလူတွေကိုပြည်သူကဖမ်းမိတဲ့အခါတန်ငါကောင်းတစ်ကောင်းကိုငွေ1,000၊ကျောင်းသားကောင်းတစ်ကောင်းကိုငွေ9,000နဲ့စံတအိတ်ပေးမယ်လို့ခိုင်းစေခဲ့ကြအောင်ထွက်ဆိုခဲ့တာ။စတင်မှာ၈ရက်နေမှာခလေးစေးုံကရေစင်ကိုအစိတ်ခတ်ဖို့ကြံတဲ့လူ၅ဦးကိုဖမ်းမိပြီးလူလူကစစ်မေးမရတဲ့အတွက်ဒေါသဖြစ်ပြီး၃ဦးကိုတပ်ဖြတ်လိုက်ကြတာ။သူတို့စီကပါလာတဲ့ပလင်းတွေကိုဓာခွဲစစ်ကြည့်လိုက်တော့အစိတ်တွေတွေ့တာ။စတင်မှာ၈ရက်နေမှာပဲစံနာပြချီတက်လာတဲ့ရှေ့နေတဲ့ဦးကိုကျင်ကလေးနဲ့အပြစ်ခံရတာ10ရက်6လ88ရက်နေ့လုံသားသတင်းစာမှာဖော်ပြခဲ့တဲ့တံပြန်အဖြတ်သမားတဦးဖမ်းမိရမှာခလာရ80ကားလို့သိရပြီးအောင်စန်းကွင်းမှာတမ22ရက်ကြီးကြပ်မှုနဲ့ကျင်ကလေးပြစ်လေးကျင်းခဲ့ရကြောင်းဗိုလ်ထောင်သတင်းစာမှာဖော်ပြခဲ့တာစာသည်စာသည်များကအဲ့ဒီအစ်စ်လားအတူလားမသိရတဲ့အမိန့်အတိုင်းဖြစ်နေတာကိုတော့တွေ့ခဲ့ကြရတာပါပဲဒီကိစ္စတွေနဲ့ပတ်သက်ပြီးတံမြန်သပိတ်ဖြိုခွဲရေးအတွက်ဥပဒေမဲ့လုပ်ရများဖြစ်ပွားအောင်လုံးမဲ့အကြံစီကိုဦးနေဝင်းအိမ်မှာကျင်းပတဲ့အစည်းအဝေးကဘလို့ဆုံးဖြတ်ခဲ့တယ်ဆိုတာတက်ကြည်တူဦးအမည်နဲ့ပြည်သူတွေကိုအစောကြီးကတည်းကသတင်းပေးထားတာလည်းရှိခဲ့ပြီးအဲ့ဒီအတိုင်းလည်းဖြစ်ခဲ့တာပါပဲဒီကိစ္စတွေနဲ့ပတ်သက်ပြီးဥပဒေနဲ့အညီဆန္ဒပြခဲ့ကြတိုင်းနဲ့ချီလမ်းပေါ်ထွက်ခဲ့ကြအုပ်ချုပ်ရေးရန်နေရာတစ်ခုလုံးရပ်သွားခဲ့ရဖြစ်ခဲ့တာကိုဥပဒေမဲ့ဖြစ်အောင်ရုံရုံမာမာလှုပ်ဝက်ကြံစီခဲ့ပြီးကမှနောက်နှစ်ပေါင်းအစိတ်လောက်ကြာသွားတဲ့အခါဒီစနစ်စိုးကြီးကြောင့်ပဲကိုတိုင်ရောမယားရောသားရောတမက်ရောထောက်နှန်းဆန်ခဲ့ရတာတော့သင်ငန်းစာမရသေးပဲခေါင်းတွေဖြတ်ကုန်လို့မဖြစ်တော့ဘူးဆိုပြီးအဖေကြီးစီသွား
အဖေကြီးလို့အရင်ကခေါ်ခဲ့ရင်တော့အခုဗိုလ်ချုပ်လို့သုံးနှုန်းရင်လည်းရပါလျက်နဲ့အဖေကြီးလို့မင်းရဲ့ရှက်ရည်ခေါ်နေသေးတာဟုကသူ့ရည်တီချက်ပေါ်လင်နေတာပါပဲအမိတ်နာခံလို့ပြီးသူ့အကျိုးစီးပွားအတွက်မတက်တာပဲအာနာသိမ်းခဲ့ရပါတယ်ဆိုတာကိုပြန်ပြောရဲနေသေးတာဖြင့်မပြောင်းလဲနိုင်သေးတာကိုပြသနေတယ်ဆိုတာမြင်သာပါတယ်အဖေကြီးစီသွားခန်းမှာလဲအဖေကြီးကလည်းဒီလောက်ကြီးဆိုးဆိုးဝါးဝါဖြစ်နေတာငါမသိဘူးကွာတဲ့သူတို့ပြောမှာပဲသိဆိုပဲကဲဖြစ်ပုံများတခါငါစီတိုက်ရိုက်တင်နေဆိုမကောင်းဘူးဆိုပြီးလူကြီးတွေကိုသွားပြောလိုက်အောင်ဆိုတော့နောက်ရက်မှာသွားပြောတယ်လူကြီးဆိုတာနှစ်ယောက်ပါပဲတဲ့ဘိုးချုပ်ကြီးနှစ်ယောက်သူရကြော်ထင်းနဲ့အေးကိုတဲ့သူတို့ကလည်းအခြေအနေတွေကိုအသေးစိတ်မသိဘူးတဲ့ထက်ရှင်းပြရတဲ့ကဲအဲ့ဒီကာလာအုတ်ချုပ်တဲ့အစိုးရကြီးများတော်ကြပုံပေါ်ဗျာဘိုခင်ညွန့်လိုလူသားမရှိရင်သူတို့ဘာမှသိမဲ့ပုံမပေါ်ဘူးဗျအဲ့ဒီအချိန်မှာဘိုချုပ်ကြီးအေးကိုစီဖုန်းလာတဲ့ဥက္ကရာကတွေ့နေကြလူ6ယောက်ကိုတွေ့ဖို့ခေါ်တာပဲအဲ့ဒီ6ယောက်ကအဲ့ဒီတုန်းကသမရဒေါက်တာမောင်မောင်ဝင်ကြီးချုပ်ဦးထွန်းတင်ဒုဝင်ကြီးချုပ်ဘိုချုပ်တန်းတင်ပြီးတော့ခုနကဘိုချုပ်2ယောက်ပေါ့ပြီးတော့နိုင်ငံခြားရေးဝင်ကြီးဦးရဲကောင်းနဲ့သူတို့ကတွေ့နေကြဆိုပြီးဘာမှလည်းအသေးချာမသိကြဘူးဆိုတော့တွေ့ပြီးဘာတွေများလုံနေကြသလဲလို့တွေ့ပြီးအံ့ဩမိပါသဗျာနောက်ဆုံးတော့အဲ့ဒီ6ယောက်နဲ့သူတို့2ယောက်ဘိုစောမောင်ဘိုခင်ညွန့်အားလုံး6ယောက်စုံကြတော့ဘိုနေဝင်းကဘိုစောမောင်ကိုသူတို့ကိုရှင်းပြလိုက်ပါဆိုရမှာဘိုစောမောင်ကလည်းကိုခင်ညွန့်ရှင်းပြပါတဲ့သူပဲအသေးစိတ်သိတာဆိုတော့လို့ဆိုတဲ့ဗျာအဲ့ဒီနေရာမှာသူပဲအသေးစိတ်သိတာဆိုတာဟာဘာကိုပြောတာပါလဲတိုင်းပြည်ကြီးကြောက်သေးကြဘူးလက်နှလုံးမဲ့လိုတာကိုသူတယောက်ပဲသိလို့တင်ပြရတာလားဒါမှမဟုတ်ဒီလိုအခြေအနေရောက်အောင်အချိန်ပေးလှုပ်ဝက်ပြီးမဟုတ်မဟုတ်ကြံစီခဲ့တာဖြစ်အထားမြောက်ပြီးအချိန်သိမှပြီလို့သူတယောက်ပဲသိတာလားသူမဟုတ်ရင်ဒီအချိန် DNA အထားမှာဘလို့လုံးမှပဲဖြစ်တော့မယ်ဆိုတာကိုသူတယောက်တည်းသိရှိနေလို့ရှင်းပြရတာလားဆိုတာအတော်စိတ်ဝင်စားစရာကောင်းပါသဗျာနောက်တော့ဥက္ကရာကြီးကကျန်တဲ့ဟာတွေနဲ့မနိုင်တော့ဘူးတက်ဝင်မှဖြစ်မယ်ဆိုတော့ဘိုးစောမောင်ကမလုတက်ဘူးဆိုလည်းမရမင်းတို့ပဲထိန်းရမှာပါဆိုပြီးဥပဒေနဲ့ညီအောင်ဒေါက်တာမောင်မောင်ရှိတယ်ဆိုပြီးထဲလွတ်လိုက်ပါရောဗျာအဲ့ဒီမှာသမရာယုံကိုသွားပြီးဒေါက်တာမောင်မောင်ပြောတဲ့အမိန့်တွေကိုသူကလိုက်ရေးရတယ်ဆိုတာကိုကပ္ပသမိုင်းမှာတော့အာနာသိမ့်ခံရတော့မယ်သမရာကအာနာသိမ့်မဲ့အမိန့်ကိုနှုတ်တိုက်ချပေးပြီးရေးခိုင်းတယ်ဆိုတာကျွန်တော်တို့မြန်မာနိုင်ငံကြီးမှာပဲရှိခဲ့တာကတော့အလွန်အလွန်ကိုဂုဏ်ယူစရာကြီးပေါ့ခင်ဗျာဟူ၍တုတ်ပြန်ရေးသားထားသည်ထို့နောက်ငြိမ်းချမ်းစွာဆန္ဒပြမှုများကိုရရဆက်ဆက်ဖြိုခွင်းခဲ့ပြီးနောက်အာဏာရရှိခဲ့သောနာဝတာစစ်အစိုးရသည်ပြည်ထောင်စုမြန်မာနိုင်ငံတော်ပြန်တန်းအတွဲ47အမှတ်36 28ရက်စည်လ88နိုင်စစ်တပ်မှအာဏာသိမ်းခဲ့ခြင်းခေါင်းစဉ်အောင်နိုင်နိုင်ငံတော်တဝန်း၌အဘက်ဘက်၌ယုံရင်းနေသောအခြေအနေကိုအခြေမီထိန်းသိမ်းနိုင်ရန်အတွက်နိုင်ငံတော်ငြိမ်ဝှက်ပြည်ပြားရေးတိဆောက်ရေးအဖွဲ့၏ကြေညာချက်အမှတ်1မြင်းဆောင်88ဖြင့်နိုင်ငံတော်အာဏာအရရက်ကိုတက်မတော်ကထိန်းသိမ်းလိုက်သည်ဟု၍ဖော်ပြထားသည်နိုင်ငံတော်ငြိမ်ဝှက်ပြည်ပြားမှုတိဆောက်ရေးအဖွဲ့ကိုအောက်ပါပုဂ္ဂိုလ်များနှင့်ဖွဲ့စည်းကြောင်းအမိန့်အမှတ်1မြင်းဆောင်88ကိုထုတ်ပြန်ကြေညာသည်ယင်းတို့မှာဗိုလ်ချုပ်ကြီးစောမောင်ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတန်းရွှေအဖွဲ့ဝင်ဗိုလ်ချုပ်မောင်မောင်ခင်အဖွဲ့ဝင်ဗိုလ်ချုပ်တင်ထွန်းအဖွဲ့ဝင်ဗိုလ်မှူးချုပ်အောင်ရဲကျော်အဖွဲ့ဝင်ဗိုလ်ချုပ်ဖုံးမြင့်အဖွဲ့ဝင်ဗိုလ်ချုပ်စိန်အောင်အဖွဲ့ဝင်ဗိုလ်ချုပ်ချစ်စွေအဖွဲ့ဝင်ဗိုလ်မှူးချုပ်ကျော်ဘအဖွဲ့ဝင်ဗိုလ်မှူးကြီးမောင်တင့်အဖွဲ့ဝင်ဗိုလ်မှူးချုပ်မောင်အေးအဖွဲ့ဝင်ဗိုလ်မှူးချုပ်ညာလင်အဖွဲ့ဝင်ဗိုလ်မှူးချုပ်မြင့်အောင်အဖွဲ့ဝင်ဗိုလ်မှူးချုပ်မြသိန်းအဖွဲ့ဝင်ဗိုလ်မှူးချုပ်ထွန်းကြည်အဖွဲ့ဝင်ဗိုလ်မှူးချုပ်အေးတောင်အဖွဲ့ဝင်ဗိုလ်မှူးချုပ်မျိုးညော့အဖွဲ့ဝင်ဗိုလ်မှူးချုပ်ခင်ညော့အတွင်ရေးမှုတက်ဗိုလ်မှူးကြီးတင်ဦးအတွင်ရေးမှုနှစ်တို့ဖြစ်ကြသည်ထိုနေ့မှာပင်နာဝတာအဖွဲ့သည်ပြည်သူ့လွတ်တော်နိုင်ငံတော်ကောင်စီဝင်ကြီးအဖွဲ့ပြည်သူ့တရားသူကြီးအဖွဲ့ပြည်သူ့ဥပဒေအကျိုးဆောင်အဖွဲ့ပြည်သူ့လုပ်ငန်းစစ်ဆေးရေးအဖွဲ့နှင့်ပြည်နယ်တိုင်းမြို့နယ်ရက်ွက်ကျေးရွာပြည်သူ့ကောင်စီအစဉ်စဉ်စသည့်နိုင်ငံတော်
အာဏာပိုင်အဖွဲ့အစည်းများနဲ့လူရဝင်ကြီးများအားတာဝန်မှရပ်ဆဲသည့်ကြေညာချက်အမှတ်1988ကိုထုတ်ပြန်ခဲ့သည်။အာဏာသိမ်းပြီးနေ့ညဘက်တွင်လူလူကလမ်းများအားလုံးကိုတာစီပိတ်ဆို့မှုများချထားလိုက်ပြီးလျှက်စစ်ဝါယာကြိုးများအားလုံးကိုဖျက်တောက်ကလမ်းမီးများအားလုံးကိုအမောင်ချထားလိုက်သည်။နာဝတအစိုးရလူလူအားစီတန်းလှည့်လည်ခြင်းတပိတ်စခန်းဖွင့်ခြင်းလမ်းပိတ်ဆို့ဆန္ဒပြခြင်းနဲ့လုံခြုံရေးတာဝန်ထမ်းဆောင်သူများကိုနှောက်ယှက်ခြင်းမပြုရန်နဲ့ညာမထွက်ရအမိန့်ကိုထုတ်ပြန်ခဲ့တော်လဲအာနာဖီဇန်ကဆက်လက်ဆန္ဒပြခဲ့ရာလုံခြုံရေးတပ်ဖွဲ့ဝင်များကမိဂုံရန်ကုန်မြေမြေသမျှဆန္ဒပြသူများကိုပစ်ခတ်ရှင်းလင်းရာလူမှုထောင်ပေါင်းများစွာသွေးမြေကြခဲ့ရလေသည်